ကျွန်တော်တို့ဆောနာကတော်ရဲမှာခူးပြီးတာတွေခူးပြီးပေါ့နော်အကောလုံးကျွန်တော်ခူးခဲ့တာတွေအကောလုံးကတော့ organic တွေကြီးပဲဆိုတော့ကျွန်တော်တို့ဘာဟင်းနဲ့စားမှလဲဆိုအဓိကကျွန်တော်ကျုပ်ကြော်မယ်ကျုပ်ကိုကျွန်တော်တို့ဂွေတော့ရွက်နဲ့လဲကြော်မယ်ကြက်သွန်နဲ့လဲကြော်မယ်ခန်းချင်းနဲ့လဲကြော်မယ်ကျုပ်ကြော်နှစ်မျိုးသုံးမျိုးလောက်ကြော်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ပြောင်းမူလေးတွေကိုတုတ်မယ်ကြက်သွန်နဲ့တုတ်မယ်ပြီးရင်လည်းထူးထူးဆန်းဆန်းပေါ့စိတ်ဘာတော့စိတ်ဖူးပေါ့ကျောင်းစိတ်ဖူးတောင်းနဲ့ဒါအမြစ်ပေါ့ကျွန်တော်အစစိတ်ထောင်းဆိုကျွန်တော်စိတ်သားကိုထောင်းမိမယ်ထင်တာတော့ဒီခြံကအန်ဒီကလှုပ်ပေးမှာလှုပ်ကျွေးမှာတဲ့စိတ်ဖူးတောင်းဒါမှမဟုတ်စားဘူးစားပြီးပြန်ပြောမယ်ဆိုတော့အဲ့တော့ကျွန်တော်ကြော်မာကိုကျွန်တော်ဒီရွှေစုံပဲစီတန်နေပေါ့နော်ကျွန်တော်ဒီမှာရွှေစုံမှာကျွန်တော်ဒီမှားခြင်းနဲ့ဆိုတော့ဒီဖုန်းနံပါတ်လေးမှာကျွန်တော်မှားလို့ရတယ်ပေါ့နော်ကျွန်တော်အဲ့ဒီဟာလေးနဲ့ကျွန်တော်ကြော်မယ်ဆိုတော့ Okay ချက်တက်စီစဉ်သွားမယ် Let's goကျွန်တော်ဆောင်းနာချက်ထားတာ၄ပြီးသွားပြီဆိုတော့ဒီလေးကထူးထူးဆန်းဆန်းဟင်းရအောင်ကျွန်တော်ရှေ့ကပြောခဲ့တဲ့အမြင့်ကလေးလေးတက်ပင်အမြင့်ကလေးဘာမို့အသားမို့နော်စိတ်ဖူးတော့စိတ်သားမို့ဘူးနော်ဟုတ်တယ်အမြင့်ကိုထောင်းလာတာကျွန်တော်ကတော့ normal ပဲမပြည့်ကြပါမယ်ဒီကောင်ကဒါကြုပ်ဦးကျော်ဒါကဂွေတော်ရွက်နဲ့ကြုပ်ဦးနဲ့ကြော်ထားတာဒီကောင်ကကြောင်မတို့ပါကြောင်မတို့ဒါကဘူးညွတ်ဒါကကျွန်တော်ကိုရန်တစ်ခုထားတဲ့မြစ်တေးဒညင်းတီးကတော့ဝဲလာတာရုံးမေဒီကိုရန်ခူးထားတယ်ပဲတော့ရေကိုရန်ခူးထားတယ်ဒီကောင်ကတော့ဒါစိတ်အုံနောက်ပေါ့နော်စိတ်အုံနောက်ဒါတော့ကျောင်းဆရာဈေးရောက်ခဲ့တဲ့မေတီလာပြည်သူ့အမေရဲ့လက်ရာသာအင်းမေတီလာပြည်သူ့အမေရဲ့လက်ရာပြင်ဒါလေးတို့မှာဒါလေးတို့တုတ်ရလေးရှယ်လေးတို့လာโอเคကျောင်းကိုစားမယ်ပေါ့နော်စားကြပါဦးလက်စည်းစုံလေးပြပါဦးโอเคโอเคကျောင်းဖျောင်းနိုင်ရတော့ကျောင်းလာနဲ့တင်တာမဟုတ်ဘူးငောင်းလာလို့လက်တီးချင်ပါဘာကျောင်းထည့်မယ်ကိုကြီးโอเคအကြီးကိုဦးကြยาบีบ่าพอบีนะมะซาอ่าง่างะปี้ดิมื้อจุญะนะมะดิตะเกเรงะปี้จ่อเนี่ยจ่อจ่อเนี่ยอไลซงเปจ่อจ่อดินยินดีอืมซ้าจะบ่าวจ่อจ่ออิงจุยบ่าเลยซ้าจะบ่าวโอเคจ่อจ่อจ่อเนี่ยอิงซ้ามั้ยစားကြပါအောင်ကျွေးပါလေကြက်ဥကြော်ငပိရယ်ကြည့်ပဲမြတ်တဲ့ချက်ပါဒါစိတ်ဖူးတောင်းလေးဂျင်းပါတယ်ဂျင်းလေးနဲ့မှွှင်းတယ်ဂျင်းနဲ့
鸭子亲亲的。我觉得音乐这不用了，亲亲的。干嘛过来过来这么多啊，干嘛都是你要了了不完了果然哭给你把手给妈妈把我果然专心哭看一遍啊妈突然啊回老爷铺上了铺了一年你看他比上高呢对嗯回老爷没来散地方也没有办法你发现了多少钱嗯冲了呗哦这给慢点嗯知道你年了今天妹妹家答应都这么棒了没啥没呢嗯那塞欧娜里边把妈打走了就叫摸一下呗，这个水松的白色家的，白色颜色的，白色颜色的，就水松白色有，妈今天说的那句，我讲，碰到妈妈，妈就压巴的，哥们你们特别，嗯，就哥们 ，first 哥们嘛就，看白色碰到妈就特别啊，今天赢了还是输了嘛么路呗，钱没赢啊。嗯，银行钱包银行，那对，刚住来着，对，两亩多的，大宝，就从北京那兜出来，我买的，不是北京那买的，我他们那边来，他们有吗 ？OK， 有，他们五百几了，他们五百给几多来了？这边的大厦，那么我不担心这块龙江里的没，你大不干没？别的，真的的，我不干那个啥，我们给哥们来来来来来来来，我们不干那啥，那过来来我们，这都啥兵嘛啥，不干那哪啥的，那都谁挖骨头嘛？喏，乌边了啥的，羊肉了啥嘛？嗯，嗯，没呢，不要的。安不亚的后面后哪里买我们给别咱们去不不不用不用你后面拆迁户拆迁菜那是谁谁不用的给我买呀进行嗯在屋那里贼漂亮没？在屋那里，牛皮顶里呢，牛尿底里呢。嗯，哦，哦，叫叫叫，干嘛没？摘掉都都得赔不了嘛，干嘛没？在屋那里摘。啊，是的。嗯，做点鲜皮，颜色被标靶了，当机。嗯，就跟人家，就拿不着钱，就打表没，他打表没。
ဆိုတော့ကျွန်တော်ဒီလောက်ပါကျွန်တော် preparation နဲ့ account နဲ့ကျွန်တော်ထမင်းတူစားလိုက်ပါအောင်မယ်ဆိုတော့ဒီနေ့ဘယ်လောက်ရလဲဒီလောက်ပဲတက်တာ